ော်တို့ရဲစခန်းကိုကျွန်တော်တို့အနည်းဆုံးဒီချမ်းမြူတွေကျွန်တော်တို့ကတ်တယ်အဲကျွန်တော်တို့အဲ့ဒီမှာအနည်းကတ်ဆောင်ကျွန်တော်ပြစ်နိုင်တယ်အဲ့ဒီမှာပဲနှစ်သုံးရက်၅ရက်၆ရက်ပေါ့ကျွန်တော်တို့ပြီးတယ်ဒါကျွန်တော်တို့ဟိုမျက်စိရှိနေတိတိကျမြင်နေတာပေါ့ကျွန်တော်တို့ဒီ drone နဲ့ကျွန်တော်တို့အဲတို့ရဲ့ဒီခြေဆိုင်တဲ့အစာအုပ်တွေအဲနေရာတွေကိုကျွန်တော်တို့ခြေမုံပြီးတော့ဖြည့်ဆည်းနိုင်နေတယ်ပေါ့ကျွန်တော်တို့ချိန်ပေါင်းများစွာပြန်တန်းနဲ့81 60မှာမှာစသဖြင့်လက်နက်အကြီးတွေအသုံးပြုပြီးတော့ကျွန်တော်တို့အဲကျဲခဲ့နိုင်ခဲ့တယ်ပေါ့နော်နောက်တစ်ခုကဒီဘက်ဒီရုံးပေါင်းစုံရှိတဲ့ဘက်မှာအလုံးကျွေးယူထားတဲ့ဒီစစ်ကောင်စီတပ်သားတွေပေါ့နော်သူတို့ကျွန်တော်ကြည့်တာ15ရောက်16ရောက်အဲ့လောက်ရှိနေတယ်ရှိနေတယ်အဲအဲ့ဒါတွေကိုပထမဆုံးကျွန်တော်စပြည့်တဲ့အချိန်မှာကျွန်တော်စနိုက်ပါနဲ့ပြည့်တယ်စနိုက်ပါကလည်းအဲကျွန်တော်တို့ဒီ F16 sniper တစ်လက်နဲ့နောက်သုံးလုံးရခဲ့ sniper အကြီးမုံပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့အနီးကပ်ပြည့်တယ်ပေါ့ဆိုတော့အဲ့ဒီမှာကျွန်တော် sniper ရတာပဲနှစ်ယောက်အတီးကြရတယ်ဒါနဲ့နောက်တစ်ခုကျတော့သူတို့ရှိရနေရတယ်ကျွန်တော် body နဲ့အဲ့ဒီ one တက်တယ်ကျွန်တော်ပြည့်ပြနိုင်တယ်အဲ့ဒီမှာသူတို့ all key ဖတ်ပြီးသွားတယ်ပေါ့နော်ဒါပြီးသူ square ပြီးတော့ပြီးသွားတယ်ကျွန်တော်တွေ့တယ်ဆိုတော့အဲ့မှာကျွန်တော်တို့ဒါအနည်းဆုံး5ယောက်ပေါ့နော်ကျွန်တော်တို့ကြောင့်ကျွန်တော်ဒီထုတ်ပြန်တဲ့ချိန်မှာကျွန်တော်အပေါ်လူမရှိဘူးသူတို့ဒါအနည်းဆုံး10ယောက်တော့ပြီးဆုံးတယ်အဲ့ဒီမှာသူတန်ရရနေအများကြီးရှိတယ်ဟဲ့တော့ဘယ်နေစက်လောက်ဟာ။ဒါနားကြည့်ကြ။ဆိုင်ဝါဒီနေမှာဆိုရင်မသိရင်ကျွန်တော်တို့ကင်းလေးကအယောက်20ကျတယ်။အဲ့တော့ဒီ PDF ပူပေါင်းဖွဲ့တွေကအပနူးကျတယ်၊ချီပြတ်တယ်၊လက်ပြတ်တယ်။ဒီကဒီကတော့တိုက်ပွင့်တယ်။အဲအများကြီးပေါ့။ဆိုတော့ကျွန်တော်ကိုယ်တိုင်ဒီကမှာပါတယ်လေ။ကျွန်တော်ကိုယ်ပါတယ်ကျွန်တော်ကိုယ်ရှင်းပါရှိတယ်။အဲကျွန်တော်ပွင့်နေပြီကျွန်တော်ကြည်ချောင်းကိုပေါက်ခဲ့တာဘူးအဲ့လိုပဲ။အဲဟိုကျွန်တော်တို့စီကိုတားတယ်သူတို့စီကကြည်မလာဘူးအဲ့ဒီဒီ wifi ကြီးပေါ့เนาะအဲ့ဒါတော့မုန်းခက်နေတယ်။ဆယ်ဆွာပြောလို့လည်းအဒီအဓိကလက်နက်ကြီးနဲ့သူဟို dress up ဖြစ်ခဲ့တယ်။ရန်တမ်းကြီးဖြစ်တယ်ပေါ့။အခုတို့ကရဟန်းရင်နဲ့ဖြစ်တဲ့ဟာကလည်းကျွန်တော်တို့ဟိုဒီ online တက်ဖွဲ့ရှိတဲ့နေရာတွေပြစ်မှတ်ထားပြီးတော့ဖြစ်တဲ့ဟာမျိုးမဟုတ်ဘူး။အဲရွာတွေကိုပြစ်တယ်ပြီးရင်လှင်စိတ်တွေပြစ်တယ်။ဒါကျွန်တော်တို့နောက်ကချောင်းကမ်းမတွေပြစ်တယ်။ပြီးရင်အဲ့ဒီညို့ဟိုဟိုရဲ့အဝင်ခက်လမ်းမပြစ်ရက်ကုတ်တွေပြစ်တယ်။သူတို့ဘုံကြီးလည်းကျဲတယ်ပေါ့။ဟိုဒီ MI35 နဲ့လာလေအဲ့မှာသူတို့ဒီဟိုဆက်လက်နေတယ်သူတောင်းချောက်ပြနေတယ်ပေါ့ဆိုတော့မနေ့ကျွန်တော်6နာရီခွဲလောက်ကလည်းသူစပြစ်တာဆိုလို့ရှိရင်ကျွန်တော်တို့ထင်တယ်9နာရီခွဲဆက်လာပြီသူအဲ့ဒီတောင်းချောက်ပြနေတယ်ဆိုတော့ဒစည်းကိုအဲ့ဒီ45မိနစ်ပြန်လာရောက်ကြာတယ်ပေါ့နော်သူ MI35 နဲ့သူ MI35 နဲ့စီးနေအဲ့သူတို့အဲ့လိုဟိုစီးနေခါလာပြစ်တာပေါ့ဆိုတော့သူတို့ရဲ့အဲ့ဒီတုံ့ပြန်မှုကတော့တော်တော်ကိုအကျက်ဖက်လုပ်ရဆန်းနေပေါ့နော်ဒီတက္ကသိုလ်ကြီးရောနောက်ပြီးတော့ကလေးငယ်တွေရောဒီဘာသာရေးနဲ့ပတ်သက်တဲ့အဆောက်အဦဒီလူငယ်အိမ်လေးပေါ့အများကြီးထိခိုက်တယ်ဒီကောရတော့တော့ဒီစီစီမှာကျွန်တော်တို့မြင်တွေ့ရတယ်။ကျွန်တော်တို့ကဖိုင်နက်ဆက်တာချက်မှုကဏ္ဍတိုက်ဘလောက်ပြန်မှာပဲကျွန်တော်တို့ဒီလိုမျိုးကြောင်းတော့။ဒါပေမဲ့စကားစားကပြန်ပြီးတော့ဒီတုံ့ပြန်တဲ့ဟာအကြတော့ကျွန်တော်ရက်ဆက်လုံးနေပေါ့နော်။ဆိုတော့ကျွန်တော်ကမလိုအပ်တဲ့နေရာတွေဖိုင်ပြီးကျွန်တော်တို့ရှိရဆိုကျွန်တော်တို့လည်းမြင်းချင်းဆိုင်ကြီးလာပြစ်ပေါ့နော်။လာပြလာတိုက်ပေါ့ပြန်လာပဲဆိုင်ကြီးပြလို့ရတယ်ဒါပြတ်တာမရှိဘူးပေါ့အဲ့ဒါဆိုတော့ပြောလို့မဆိုင်တဲ့ဒီဘာသာရေးအဆောက်အဦတွေနောက်ပြီးရက်ွက်တွေပေါ့နော်ပြည်သူတွေပြစ်မှတ်ထားပြီးတိုက်ခဲ့တဲ့အခါကျတော့အရန်ကိုစိုးသွားတယ်ဟဲ့ဘူးကြည့်ပါဘူးဘူးကြည့်ကဲဘူးမမြင်ရဘူးဂျိုင်းစစ်ကြီးညွတ်နေတစ်ချောင်းပါပေါ့နော်စက္ကစရဲ့စိုးမှုနေကြီးကလုံးဝမရှိဘူးဆိုအဲ့ဒီမြို့ပေါ်ကွက်ကွက်လေးမှာပဲရှိတယ်မြို့ပေါ်ကွက်ကွက်လေးမှာသူတို့တန်ရင်းနေအိမ်နားအားနဲ့အထိုင်ချတာပဲဒီမှာမြားရအားပြီးတော့ယူထားတယ်ယူထားပြီးတော့ဒီမှာရှိတဲ့ဒီတန်းတန်းကြီးတွေကျန်းဖက်မှုတွေအများကြီးလုပ်တယ်ပေါ့ဆိုတော့ဒါကြောင့်ကျွန်တော်တို့ဒီစစ်စင်တွေကိုကျွန်တော်တို့ဆောင်ရွက်ရတာပေါ့နော်အရှိတ်ဆက်ပြီးတော့လည်းကျွန်တော်တို့အနေနဲ့ဒီနေနေလာရှိတဲ့ဒီကန်ယူရဲ့ဒီကန်အန်လေးဒီတပ်ဖွဲ့ကောင်းဆောင်တွေရဲ့ဒီဥဆောင်မှုနဲ့အစီအစဉ်မှုနဲ့အဲဒီလိုအကျန်းဖက်မှုတွေကိုဒီကန်ယူတမ်းမှာရှောင်နေနေတဲ့မှာဒီတိုင်းပြည်ဒီဘော်ဒီမှာလုံးဝပပျောက်သွားတဲ့ဒီပေါ့နော်ပြောရလို့ရှိရင်ဒီစက်ရနာချင်းအရှင်ဒီစနစ်ကောဒီသူတို့ဒီအားလုံးဒီမှာလုံးဝပပျောက်သွားတဲ့ဒီအချိန်မချနိုင်တော့တဲ့ဒီကျွန်တော်တို့ဒီလွတ်လပ်သွားတဲ့ဒီပေါ့နော်အဲ့ဒီအချိန်ဒီကျွန်တော်တို့ဆက်လက်ပြီးတိုက်ပွဲဝင်သွားမှာပေါ့နော်ဒါတော့ဒါကျွန်တော်တို့အားလုံးရဲ့ဒါတန်ဖိုးထံချထားတဲ့ဒီစစ်စင်အချိန်ဒီပေါ့အဲ့မှာချောင်းနေပတ်တယ်လို့ရှိရင်ဟုတ်